Chamao Shango Media Gani didn't sub be made in Aro. Say you can out do new nedry, Disari Longamia, Jishu say it in Pipare. Shango Dani Dazi said you can out do minima. Rita when built to the sea in a new ingayane, Asa Umia, La Patin de Sea a drap. Around the sun in town as a dog banayi nedry. Accountable Samalia she did Disari Longamia. Munezima Uto Yupema, Mashana say it in a say Naga, then let you say down the Yabare. Edito Sayama. စေကြီးခနောက်တို့မျိုးနဲ့စီမအုပ်ချုပ်ရေးအဖွဲ့ကထအူဆောင်ပြီးစီမအုပ်ချုပ်ရေးအဖွဲ့ဝင်များမျိုးနဲ့အဆင့်ဒီစာရေးလုပ်ငန်းကော်မတီဝင်ဌာနဆိုင်ရာတာဝန်ရှိသူများကမျိုးနဲ့ရပ်ကွက်များအလိုက်2020ထောင်းနှစ်ဆက်သုံးဖန်နိုင်နှစ်အတွင်းသက်ဆိုင်ရာရပ်ကွက်နဲ့ဌာနဆိုင်ရာအလိုက်ငွေလုံးငွေရေးနဲ့ဘတ်ဂျက်ခွင့်ပြုဝင်များဖြင့်စာမလီရရှိတဲ့ရောက်ကအုပ်ချုပ်ရေးမှုရှုံးရှ
ဒီသတင်းကိုတော့အဝေယံကပေးပို့ထားပေဖြစ်ပါရယ်ရှင်။